ပုံမှန်905ကကြီနဲ့ထောင်နဲ့၃နှစ်စီချမှတ်ခံထားရတဲ့အကယ်ဒမီပြည်တည်ဦးအင်ဒရာကျော်စင်လူမင်းပိုင်တကွန်တို့ဒီနေ့မတ်လ2ရက်နေ့မှာပြန်လည်လွတ်မြောက်လာပြီလို့အမှုကင်ဆောင်ထားတဲ့ရှင်နေဦးခင်မောင်မြင့်ကဒေတာညူးအေဂျင်စီကိုပြောပါရယ်အဆိုတော်ပူပူအပါအဝင်ပုံမှန်905ကကြီနဲ့ပဲတရားစွဲဆိုခံထားရတဲ့နာမည်ကျော်အမှုပညာရှင်တချို့ကတော့ဘာတရင်မှမကြရသေးတယ်လို့အခုထိမလွတ်မြောက်သေးတာကြောင့်စုံစမ်းနေစေလို့သူကဆက်ပြောပါရယ်ပူပူကနာ905ကကြီးကမှုတွေဆွဲထားပြီးသူကကြံနေခဲ့တာအဲ့ဒါကတော့ဟိုကျွန်တော်တို့အတိမပြုနိုင်ဘူးဘာကြောင့်ကြံလဲကျွန်တော်လည်းမသိဘူးပေါ့အမှန်ကြံတဲ့လူပညာရှင်တွေလည်းရှိသေးတယ်ကိုတော့ဘုခွားလို့နောက်တာဟိုကျွန်တော်တို့ဒါကြမင်းရှင်ကိုကိုကြီးကိုကြံနေတယ်ဒီနေ့လွတ်မဲ့သတင်းထတာ beauty blogger ဝင်းမင်းသက်မှာပါပါတယ်905ကကြီးလွတ်ပေမဲ့ပုံမှန်စက်ခွန်တဲ့အတွက်ချမှတ်ခံထားရတဲ့ထောင်နဲ့၃နှစ်ကတော့လုံငင်းခွင့်မရဘူးလို့သူကဆိုပါတယ်တိုင်းပြည်အပြောင်းလဲမှာပြည်သူနဲ့အတူရည်တည်ပေးခဲ့တဲ့အမှုပညာရှင်တွေကိုအပြစ်မရှိဘဲမတရားဖန်ဆီးထိန်းသိမ်းထားရကနေပြန်လွှတ်ပေးတဲ့အပေါ်ကျေးဇူးတင်ကြမရှိဘူးလို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ဦးဆောင်ကော်မတီဝင်တို့ကသုံးသပ်လိုက်ပါတယ်သူတို့ကကြောက်သွားမလားပေါ့ဗျာနောက်ဆုတ်သွားမလားဆိုတော့အကြောက်တရားပုံစံမျိုးနဲ့ပြည်သူအချစ်တော်တွေကိုသူတို့ကထောင်ချပြစ်တာဟုတ်ဖမ်းတာဟုတ်စီးတာဟုတ်ပုံမှန်တက်တာဟုတ်ဟောဆိုတော့ကျွန်တော်ကတော့ဘာမှချက်ပေးကြလဲဆိုရင်အပြစ်မဲ့တဲ့ဒီ celebrity တွေပေါ့ဗျာ actor တွေပေါ့ဗျာပြည်သူအချစ်တော်တွေကိုအခုတို့ပြန်လုပ်ပေးလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတော့နံပါတ်1တစ်ချက်ကျိုးစိုးစရာလည်းအကြောင်းမရှိဘူးကျေးဇူးတင်စရာလည်းအကြောင်းမရှိဘူး Dragon Lumin ကအစောဆုံးဖန်ဆီးခံခဲ့ရပြီး PTU Indra Jason Pydragon Beauty Blogger ဝင်းမင်းတန်းတို့ကို2021ခုနှစ် April လဆန်းပိုင်းမှာဖန်ဆီးခဲ့ရပါအခုလွတ်ပေးတဲ့အထက်မှာအစိုးရပူပူနဲ့ရေတိုက်သူမပါဝင်သေးသလိုအစိုးရဆော့ဖို့ကမင်းထင်ကိုကိုကြီးဆီယာမဒေါက်တာမြင့်အောင်တို့နဲ့ကြံနေသေးတဲ့အမှုပညာရှင်တွေနဲ့ပတ်သက်ပြီးစုံစမ်းနေစေဖြစ်တယ်လို့သိရပါဗျာ